ပါရှင် MCN သတင်းတမကနေနေ့စဉ်စီစဉ်တင်ဆက်ပေးနေတဲ့ Business Today စီစဉ်ကကြိုဆိုပါရယ်ဒီစီစဉ်ကနေနေ့စဉ်နိုင်ငံတကာသုံးငွေကြေးပေါ့စည်းတွေနဲ့အတူရွှေစည်းနှုန်း73စီစည်းနှုန်းနဲ့စံစည်းနှုန်းအပါအဝင်စီးပွားရေးဆိုင်ရာထူးခြားမှုသတင်းတွေကိုတင်ဆက်ပေးနေတာဖြစ်ပါရယ်ရှင်ခုပထမဆုံးအနေနဲ့နိုင်ငံတကာသုံးငွေကြေးပေါ့စည်းနှုန်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါရယ်ဒီကနေ့2019ခုနှစ်ဇန်နဝါရီလ3ရက်အင်္ဂါနေ့မှာပြည်တွင်းပြည်ပမှာလဲလှယ်နေတဲ့ငွေကြေးစျေးကွက်တွေမှာဆိုရင်တော့အမေရိကန်ဒေါ်လာကိုမြန်မာကျပ်ငွေ1349ကျပ်ဥရောပတယူရိုကိုမြန်မာကျပ်ငွေ1412ကျပ်စင်ကာပူဒေါ်လာကိုမြန်မာကျပ်ငွေ931ကျပ်တရုတ်ရွန်ကိုမြန်မာကျပ်ငွေ194ကျပ်အိန္ဒိယဒရူဘီကိုမြန်မာကျပ်ငွေ19ကျပ်မလေးရှားဒရင်ဂစ်ကိုမြန်မာကျပ်ငွေ300ကျပ်နဲ့ထိုင်းတဘတ်ကိုမြန်မာကျပ်ငွေ 38.66 ကျပ်ဝန်းကျင်သီးသီးပေါက်ဈေးရှိနေကြပါတယ်ခုရပိုင်းတွင်မှာမြန်မာကျပ်ငွေတန်ဖိုးအနည်းငယ်ပြန်လည်မြင့်တက်လာပါတယ်ရှင်ဆလာဘီဒီကနေ့အတွက်ရွှေစည်းနှုန်းခြေနေတွေကိုတင်ဆက်ပေးရမယ်ဆိုရင်တော့မြမရွှေစည်းကွက်မှာ16ပဲရည်တစ်ကြသားအယောင်းစီ 134,500 ကျပ်နဲ့အဝယ်စီ 134,500 ကျပ်ဈေးဖြစ်ခဲ့ပါတယ်။ကမ္ဘာရွှေစည်းမှာဆိုရင်တော့တစ်ထရိုင်အောင်စကို American Dollar 1159.23 ဒေါ်လာပေါက်ဈေးရှိနေပါတယ်။ရွှေစည်းနှုန်းဟာအခုရက်ပိုင်းတွင်မှာ 134,000 ဝန်းကျင်နဲ့တည်ငြိမ်နေပါတယ်ရှင်။ရန်ကုန်မြို့က73စီဈေးနှုန်းအခြေအနေတွေကိုတင်ပြရမယ်ဆိုရင်တော့ဒီဇယ်1လီတာကို695ကျပ်ကနေ910ကျပ်ဝန်းကျင်ပရီမီယာဒီဇယ်1လီတာကို915ကျပ်ကနေ930ကျပ်ဝန်းကျင်အော်ဒိန်92 1လီတာကို900ကျပ်ကနေ920ကျပ်ဝန်းကျင်အော်ဒိန်95 1လီတာကို940ကျပ်ကနေ960ကျပ်ဝန်းကျင်တည်တည်ပေါက်ဈေးရှိနေကြပါတယ်ပြီးခဲ့တဲ့လအတွင်းကအမေရိကန်ဒေါ်လာပေါက်ဈေး1400ဝန်းကျင်ရှိခဲ့စဉ်က73စီဈေးနှုန်းတွေဟာမြင့်တက်ခဲ့ပြီးအခုလထဲမှာတော့အမေရိကန်ဒေါ်လာပေါက်ဈေး1360ဝန်းကျင်ကိုရောက်ရှိလာပြီမဲ့73စီဈေးနှုန်းတွေကတော့ဆက်လက်မြင့်မားနေဆဲဖြစ်ပါတယ်ရှင်ဒီကနေ့အတွက်စံဈေးနှုန်းပြောင်းလဲတွေကိုတင်ဆက်ပေးရမယ်ဆိုရင်တော့အမ်ဖရာစံကြတဲ့ဤကိုရည်သွေးပေါ်မူတည်ပြီး19000ကျပ်ကနေ21000ကျပ်ပတ်ဝန်းကျင်ရှိပြီးစံချောပေါ်စံမွေတိတ်ကိုလည်းရေသေးပေါ်မူတည်ပြီးတော့3000ကျပ်ကနေ32000ကျပ်တိရှိတယ်လို့မြန်မာနိုင်ငံစံစဘာကုန်စည်တန်းဝါရန်ကနေသိရှိရပါတယ်ရှင်ဆလာဘီဒီကနေ့အတွက်ရန်ကုန်စတော့အချိန်နောက်ဆုံးဈေးကွက်ခြေနေကိုတင်ပြရမယ်ဆိုရင်တော့ First မြန်မာ Investment Company Limited ကအစုရှယ်ယာတစုကို14000ကျပ်နဲ့ဈေးဖွင့်ထားပြီး14000ကျပ်နဲ့ဈေးပိတ်ခဲ့ပါတယ်မြန်မာသီလဝါအစိစက် Holding Public Limited ကတော့အစုရှယ်ယာတစုကို4500ကျပ်နဲ့စတင်ဈေးဖွင့်ခဲ့ပြီး4500ကျပ်နဲ့ဈေးပိတ်ခဲ့တာပါမြန်မာ Citizen Bank Limited ကတော့အစုရှယ်ယာတစုကို9200ကျပ်နဲ့ဈေးဖွင့်ထားပြီး9300ကျပ်နဲ့ဈေးပိတ်ခဲ့ပါတယ်ဒီကနေ့ရန်ကုန် Stock Exchange ရဲ့ရှယ်ယာဈေးကွက်တွေဟာရောင်းဝယ်မှုနှေးပါနေပြီးဈေးနှုန်းတွေလည်းတည်ငြိမ်နေပါတယ်ရှင် MCN သတင်းတမားရဲ့ Business Today Season တွေကို www.mcntv.biz နဲ့Facebook လိုမှုကွန်ရက်စာမျက်နှာပေါ်မှာတော့ MCN TV News မြန်မာဝင်ရောက်ကြည့်ရှုနိုင်မှာဖြစ်ပါတယ်။ MCN သတင်းဌာနရဲ့ရုပ်မြင့်သံကြားအစီအစဉ်တွေမှာကြော်ညာထည့်သွင်းလိုရဆိုရင်တော့ဖုန်းနံပါတ် 0993638469 ကိုဖြစ်စေ။ email လိပ်စာ newsroom.mcn@gmail.com ကိုဖြစ်စေဆက်သွယ်နိုင်မှာဖြစ်ပါတယ်။ MCN သတင်းဌာနရဲ့ Business Today အစီအစဉ်ကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်။ကျွန်မမင်တင်စားပါရှင်။